2023ခုနှစ်အတွင်းသတင်းလွတ်လပ်ခွင့်ကိုစစ်ကောင်စီကနေမျိုးစုံတုံးပြီးတော့ဖိနှိပ်ခဲ့တယ်လို့2024မှာလည်းသတင်းလွတ်လပ်ခွင့်အခြေအနေတွေပို့ပြီးတော့ဆိုးရွားလာနိုင်တယ်လို့သတင်းစာဆရာတွေကသုံးသပ်ထားပါတယ်။ဒီသတင်းကိုတော့ဖူးအီအွယ်ကပေးပို့ထားတာပါရှင်။စစ်ကောင်စီဟာအနာသိန်းဆက်ကလေးကနေလွတ်လပ်တဲ့သတင်းမီဒီယာသမားတွေကိုရှင်သန်လို့မရအောင်နေမျိုးစုံတုံးဆွဲခဲ့ပါတယ်။2023ခုနှစ်အတွင်းမှာတော်လိုင်းအင်အားစုတွေရဲ့အချိန်မြင့်လာတဲ့ခုခံတော်လှန်စစ်နဲ့ရင်ဆိုင်ခဲ့ရတာကြောင့်အခြေအနေမှန်တွေကိုပြည်သူမသိအောင်ဖုံးကွယ်ဖို့သတင်းလွတ်လပ်ခွင့်ကိုပိုဖိနှိပ်လာတယ်လို့သတင်းစာဆရာတွေကပြောပါတယ်။2023အောက်တိုဘာနဲ့စပြီးတော့မှဒီတော်တော်များများဒီနယ်တွေတိုင်းတွေမှာစစ်ကွဲတွေဖြစ်တယ်ဒီပြည်သူပုံသေးတာတွေဆက်ဖြစ်တာတွေကလည်းနေ့စဉ်ရက်ဆက်ဖြစ်နေတာကြတော့ဒါတွေကိုလုံးဝသတင်းတွေထဲမှာပါမလာနိုင်ဖို့အတွက်ဟိုစစ်ကောင်စီကထိန်းချုပ်မှုတွေလုပ်တယ်ဆက်ပြီးတော့မှလည်းထိန်းချုပ်သွားနိုင်တဲ့အနေအထားပေါ့နော်။ဘာလို့ဒီစစ်ပွဲတွေကလည်းဒီ2024မှာလည်းစစ်ကောင်စီကလွတ်လပ်တဲ့သတင်းမီဒီယာတွေကိုစောင့်ကြည့်ပြီးသတင်းတူသတင်းမှားဖြစ်ကြောင်းတံပြန်ဝါဒဖြန့်တာတွေစောင့်ကြည့်ချင်းချောက်တာတွေကိုခက်ဆိတ်ဆိတ်လုပ်လာတာတွေ့ရတယ်လို့မဲခေါင်သတင်းဌာနတီထောင်သူကိုညံလင်းထက်ကဆိုပါတယ်။အဲဒါဆိုရင်အဓိကမီဒီယာကြီးဖြစ်တဲ့မြန်မာ TVB, AOD, မြန်မာနောက်ဒီလိုသတင်းမီဒီယာကြီးဒီကထုတ်တဲ့သတင်းမှန်သမျှအပါအဝင်ဒီကျွန်တော်တို့ data media တွေထုတ်တဲ့သတင်းမီဒီယာတွေလည်းတော့အချိန်တော့သူတို့ဟိုအချိန်နာစေတဲ့သတင်းပြောလို့ဆိုလို့ရှိရင်ပေါ့နော်ဒါကမပန်ဘူးဆိုတာမျိုးသူတို့အချိန်တော့ဟိုတံပြန်ဝါရမ်းဖြစ်နေတာပေါ့နော်ဝါရမ်းဖြစ်နေတယ်အဲအဲ့လိုမျိုးမဟုတ်မှန်လေးလေးပြီးတော့သူတို့ပြောနေတာပေါ့နော်အဲသတင်းသူတွေမှာဖြစ်နေဆိုပြီးတော့ဟိုတိုက်ခိုက်တာတွေရှိရဲပုံဖက်တာတွေရှိရဲနောက်တစ်ခါမှလည်းအဲဒါသူတို့ရဲ့ဝါရမ်းဖြစ်တဲ့ channel ဖြစ်တဲ့ Telegram channel တွေကနေပြီးတော့ချင်းချောက်တာတွေဒီနောက်ပြီးတော့တံပြန်ဝါရဖြစ်လာတယ်ကိုတောက်ချောက်လုပ်ရေပေါ့နော်ဒါကတော့ဟိုအာနာရှင်ရဲ့တယုတ်တကံပဲပေါ့လေအာနာသိန်းစစ်ကောင်စီက2023ခုနှစ်အတွင်းမြန်မာနောင်သတင်းဌာနကသတင်းတော့ကိုဆိုင်စော်ကိုထောင်နဲ့နှစ်နဲ့ဆယ်အထိချမှတ်လိုက်တာသတင်းဌာနတွေကိုထုတ်ဝေခွင့်ပိတ်သိမ်းတာသတင်းသမားတွေကိုဖမ်းဆီးတာရခိုင်သတင်းဌာနတွေကသတင်းတွေကိုမျှဝေမှတ်ချက်ပေးရင်အရေးယူမယ်လို့ချင်းချောက်တာအစရှိတဲ့ဖိနှိပ်မှုတွေကိုလည်းလုပ်ခဲ့ပါတယ်စစ်ကောင်စီကမီဒီယာကိုဖိနှိပ်ဖို့စနစ်တကျပြင်ဆင်ထားတဲ့အတွက်လာမယ့်နှစ်တွေမှာလည်းသတင်းလွတ်လပ်ခွင့်မရှိတဲ့အခြေအနေကပိုဆိုးရွားသွားနိုင်တယ်လို့ဖန်ဆီးခံရတဲ့သတင်းတောက်တွေနဲ့ပတ်သက်ပြီးစည်းရင်းပြုစုနေသူသတင်းစာဆရာတဦးကမှတ်ချက်ပြုပါတယ်။ဟုတ်ကဲ့ဒီနိုင်ငံပိုင်တဲ့ဥစ္စာတွေမီဒီယာတွေအကုန်လုံးကိုစီစတိတ်အုံးမီဒီယာတွေလည်းသူအထင်းထားနိုင်တဲ့အခြေအနေမှာရှိနေတယ်။အဲဒါကြောင့်ဒီတော့အဲ့ဒီကနေပြီးတော့သူကဒီသတင်းတုတ်သတင်းမာတွေ misinformation တွေ disinformation တွေကိုသူကစနစ်တကျသူထုတ်လွှင့်နေတာရှိတယ်။အဲ့တော့ဒီလေးပြင်းမာလေသူကဒီသတင်းစာဆရာကြီးကိုဖန်ဆီးတဲ့ကိစ္စတွေရှိတယ်ဒီကိုဟာဒီမီဒီယာကိုမီဒီယာနဲ့တိုက်မယ်ဆိုတော့ဒီပုံစံမျိုးတွေတော်တော်များများတနည်းချင်းဒီကျွန်တော်တွေ့နေရသေးတယ်ပေါ့နော်ဒုတိယအပြင်ဆိုတော့မီဒီယာတုံးဆွဲတဲ့သူတွေပေါ့နော်ဘယ်လည်းဖက်တဲ့အများကြီးသူကိုလည်းတော့ဒီတက်ကထားပြီးလုပ်တဲ့ကိစ္စတွေတော်တော်တွေ့ရတာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ဒီလက်ရှိအခြေအနေကိုမျှော်လင့်တာတော့အကောင်းဆုံးအခြေအနေတွေကိုကျွန်တော်တို့မျှော်လင့်တယ်ဒါပေမဲ့လည်းကျွန်တော်တို့ကဒီ2024မှာလေဒီတက္ကသိုလ်ကြီးမီဒီယာကိုတက်တက်ထားပြီးတော့ကိုလုပ်ရရဖြစ်တဲ့အတွက်ကျွန်တော်တို့ကအပြားကြီးရှိတယ်ဒီအချိန်ဒီဆိုးတွေနဲ့အပြားကြီးကျွန်တော်တို့ရင်းဆိုင်လောက်ကိုကျွန်တော်ရှိနေတယ်ပေါ့နော်ပြည်ရင်းကအလွတ်တန်းသတင်းတောက်တူကတော့အာနာသိန်းစစ်ကောင်စီရဲ့သတင်းမီဒီယာတွေအပေါ်ဖိနှိပ်ချင်းချောက်မှုတွေကြားကဒီအလုပ်ကိုဆက်လက်လုပ်ကင်နေရတဲ့သူ့ရဲ့ခံယူချက်ကိုခုလိုပြောပါဗျာအဲဒီသတင်းမီဒီယာဟာအလုပ်ဖြစ်စီကိုပို့ပြီးတော့ကောင်းလာစေတယ်ဆိုတော့ယုံကြည်ချက်နဲ့ပဲအလုပ်လုပ်နေပြီးသားဖြစ်တယ်ပေါ့နော်ဆိုတော့ဒီနေ့ဒီကာလကတော့ဟိုအကျဉ်းဆက်ချက်တကယ်ရောက်နေတဲ့ကာလဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့ယုံကြည်ချက်ကတော့ကျော့မသွားဘူးဆက်ရှိနေတယ်ဒီပြည်သူတွေဟာတရင်တိပိုင်ခွင့်ရှိတယ်ဒီတရင်တွေကိုရေးသားဖော်ပြရမယ့်အလုပ်ကကိုလုပ်တတ်တဲ့အလုပ်ဖြစ်တယ်ကိုလုပ်ရမယ်ဆိုတဲ့ဟာမျိုးဒီနေ့ထိရှိနေတယ်ဆိုတော့တီတီတွားကြောက်ပဲဆက်ပြီးတော့လုံနေတဲ့သဘောဖြစ်တယ်ပေါ့နော်အာနာသိမ့်မိချိန်ကနေဒီဇင်ဘာလ20ရက်နေ့အထိ DVB ကကောက်ယူရရှိထားတဲ့စည်ရင်းအရာဖန်ဆီးခံရတဲ့သတင်းမီဒီယာသမားအနည်းဆုံး184ယောက်ရှိပြီးသတင်းသမား4ဦးတည်ဆုံးခဲ့ရပါတယ်လက်ရှိထောင်တွေထဲမှာအမှုရင်ဆိုင်နေစဲနဲ့မတရားပြစ်ဒဏ်ချမှတ်ခံထားရတဲ့သတင်းသမား50ကျော်ရှိနေပါတယ်ဖောင်ရန်ထုတ်တရားစွဲခံထားရတဲ့သတင်းတောက်50ထပ်မင်းရှိနေပြီးထုတ်ဝေခွင့်ပိတ်သိမ်းခံရတဲ့သတင်းဌာန14ခုရှိပါတယ်။သတင်းသမားများကာကွယ်ရေးအဖွဲ့ CPJ ကနောက်ဆုံးထုတ်ပြန်ထားတဲ့စင်းတွေအရမြန်မာနိုင်ငံဟာတရုတ်နဲ့အီရန်နိုင်ငံပြီးရင်သတင်းသမားတွေကိုဖမ်းဆီးထောင်ချတာတတိယအများဆုံးနိုင်ငံဖြစ်တယ်လို့ဆိုထားပါတယ်။
ကျမတော့ဖူအီနွယ်ပါ